ရတယ်၄ချောင်းကဇလန်သွားမယ်ကဲမွေးနှမ်းထပ်ပြင်မယ်နော်ဗီဒီယိုဖိုင်က16မိနစ်ရှိသွားကဲ465လို့လှဲလိုက်တဲ့ကနန်းဒီသူ့ရှိနေကကနန်းလိုရင်းပေါ့ဗျာကျွန်တော်စီကြောမပြောတော့ဘူးနွားကြောင်သားအတွေ့နဲ့ခါတဲ့ထည့်ပို့လိုက်အဲ့မှာလိုရင်းဆိုရင်တော့ငါးထိတ်နဲ့ကနန်းလာတာလားပေါ့ဗျာလိုရင်းအတွေ့ကဲဒါဆိုရင်နောက်တစ်နှစ်ကျော်လိုက်465လို့လှဲလိုက်တဲ့ပဲပြောက်သွားပြီတော့မျက်စိတရားလည်းမွဲပြုတ်465လို့လှဲလိုက်တဲ့ငါးထိတ်ကနန်းဒီသူ့ရှိနေကကနန်းနော်သူ့ရှိနေကဒီမှာငါးထိတ်ကနန်းလားနော်ငါးထိတ်ကနန်းလားပေါ့ဗျာဒါဆိုကျွန်တော်465လို့လှဲနိုင်တယ်ပေါ့ဗျာသို့တော့ဒီနှစ်ကတ်နဲ့မတူဘူးနော်ဒါကကျွန်တော်စီကျော်သမားစီကျော်လိုင်းဟာတည်တံ့အတွေးတွေဒီနှစ်ကတ်ကတော့465လို့လှဲတယ်65လေးလို့ထောင်းတဲ့ဇလန်ဒီနှစ်ကတ်ကတော့465လို့လှဲတယ်65လေးလို့ထောင်းတဲ့ဇလန်ရတယ်ဘယ်လိုပဲဖြစ်ဖြစ်အဲ့တော့ဒီ465လို့လှဲ65လေးလို့ထောင်းတဲ့ကောင်ကိုနောက်တစ်နှစ်ကျော်ပို့လိုက်တော့465လို့လှဲသွားတယ်ဒါမျိုးလေးရတယ်အတူတူပဲလीနော်ဒါဆို465လို့လှဲ65လေးလို့ထောင်းတဲ့ကောင်ကိုဒီ465ကိုနောက်တစ်နှစ်ကျော်လှမ်းပို့လိုက်တော့ဒီမှာ465လို့လှဲသွားတယ်ဆိုလဲယူလို့ရတယ်ကြိုက်တယ်လို့ယူနော်3ကတ်ယူ2ကတ်ယူကြိုက်တယ်လို့ယူလိုက်တော့465လို့လှဲလိုက်တဲ့ကဏ္ဍဒီကျွန်တော်တို့သူ့ရှိနေကကဏ္ဍဖြစ်သွားပြီအဲ့တော့9ထိပ်နဲ့ကဏ္ဍဆိုရင်တခြားကဏ္ဍဖြစ်ပြီပေါ့ဗျာနော်ဒီမှာမိနစ်က9ထိပ်နဲ့ကဏ္ဍကရှိမှမရှိတာ9ထိပ်ကမထွက်ဘူးဟုတ်တယ်နော်မထွက်ဘူး9ထိပ်နဲ့ကဏ္ဍမထွက်ခဲ့963ဆိုရှိနော်963ရှိတယ်အဲ့ကြတော့ကျွန်တော်တို့ဒီ963ပြန်ကြတီကိုဖာတီကိုရှိသေးတာအဲ့တော့9ထိပ်နဲ့ကဏ္ဍဆိုဒီကဏ္ဍအဲ့ဒီမှာအဲ့လိုမဟုတ်ဘူး145လှည့်ပြီလေထွက်သွားပြီဘာဖြစ်ပဲထွက်ပြီအဲ့တော့ဒီလိုယူလိုက်မယ်ထွက်ပြီနော်ဒီလိုယူလိုက်မယ်ကျွန်တော်ဘူးလိုပိုင်းရှိလို့မြန်မြန်ချလိုက်မယ်ထွက်ပြီနော်အဲ့တော့ तू က3ကတ်စီတွေသွားပြီးယူလို့ကမရပြန်ဘူးယူလို့ယူနေဆိုလဲရတယ်ပေါ့ဗျာမယူဘူးဆိုလဲမရဘူးပေါ့ဘာလို့ဒါကို2ကတ်ခွဲကင်လဲရတယ်3ကတ်စလုံးရောကင်လဲရတယ်ဟုတ်ပြီ3ကတ်စလုံးရောကင်မယ်ကွာရတယ်3ကတ်စလုံးရောကင်မယ်ဆိုမတူတာတွေရှိတယ်ဒီမှာက65လေးထောင်နဲ့303နေဖြစ်တယ်သို့တော်ဒီမှာ305လို့သွားတယ်ဟုတ်ပြီနော်ဒီမှာကကျွန်တော်တို့ကဒီ65လေးတွေထောင်နေဒီမှာ303နေဖြစ်တယ်ဒီမှာ303လို့သွားပြီးတော့305လို့သွားတယ်ဒီမှာက65လေးတွေမဖြစ်ဘူးဗျာ303နေမဖြစ်ဘူးဗျာနော်သို့တော့300ဖြုတ်ပြီး305လို့သွားတယ် gain ဘယ်လိုပဲဖြစ်ဖြစ်ယူမယ်ဆိုလဲရတယ်မယူဘူးဆိုလဲရတယ်မြည်တို့ပင်ဆိုစေကမူ465လှဲတာယူလိုက်ဗျာ3ကယူလိုက်465လို့လှဲလိုက်တဲ့ကဏ္ဍဒီသူရှိနေကကဏ္ဍโอเคနေပါပြောမှလို့လာတော့မှာနော်465လို့လှဲလိုက်တဲ့ကဏ္ဍဒီသူရှိနေကကဏ္ဍ465လို့လှဲလိုက်တဲ့ကဏ္ဍဒီသူရှိနေကကဏ္ဍလာပြီမြည်တို့ပင်ဆိုစေကမူလာပြီအဲ့ဒါမင်းပါပြောမှာတော့အဲ့လိုလာလိုက်လို့သူ့တောင်းကဏ္ဍဒီကဏ္ဍ938ဒီနောက်နှစ်ကိုလိုက်ထွက်မွေးနေကဲခင်ဗျားတို့မွေးနေလိုချင်တယ်လို့မွေးနေနောက်နှစ်ကိုလိုက်ထွက်โอเคနော်ကျွန်တော်စော့ပင်မထင်တော့ဘူးခဏရေလေးနဲ့ဆွတ်ပြောအိုက်ချက်ပူချက်ကလည်းရက်ဆက်ကွက်ဆက်ပြနော်ကဲရေလေးနဲ့ဆွတ်ပြီးကျွန်တော်ပြမယ်နော်โอเคအဲ့ဆို465လို့လှည့်လိုက်တဲ့ကဏ္ဍဒီသူ့ရှိတဲ့ကဏ္ဍဖြစ်လိုက်တာနဲ့သူ့ရဲ့ဒေါင်းက938ဒီနောက်နှစ်ကိုနော်အဲ့938က983ဆိုပြီးတော့ကဲတာအချစ်ဆုံး983လို့လာထွက်ပြီတကက်ဒါဆိုဒီမှာ465လို့လဲပြီဒီကဏ္ဍ9ထိပ်ကဏ္ဍသူ့ရှင်းတဲ့ကဏ္ဍဖြစ်ပြီအဲ့လိုဖြစ်လိုက်တာနဲ့သူကရောလုပ်ပြီပေါ့နော်ဒီကဏ္ဍဒီသူ့ရှင်းတဲ့ကဏ္ဍဖြစ်တယ်လို့သူ့ထောင်းကကဏ္ဍနှစ်မှုတမှုပေါင်းရတယ်သူ့ထောင်းကကဏ္ဍဒီကဏ္ဍ930ကနောက်နှစ်မှာတအားမုံတွဲဆိုပြီးပြန်ထွက်ပြီတယ်အဲ့တော့သူကတော့ရောသမားမှုရိုက်သွားပြီနော်နှစ်မှုသလုံးရောပေါင်းရိုက်သွားပြီโอเคဒါဆိုရင်အခုကျွန်တော်ကြည့်မယ်465လို့ဖြစ်လိုက်တာနဲ့ဒီကဏ္ဍသူ့ရှင်းတဲ့ကဏ္ဍဖြစ်ပြီဗျာဖြစ်ပြီးထွက်ခဲ့ပြီโอเคဒါဆိုသူ့ထောင်းကဏ္ဍနှစ်ခွန်ဒီကဲမိတ်ဆွေများနှစ်ခွန်ဒီနောက်နှစ်မှာလိုက်ထုတ်ပြီးတော့ငါလူတို့ရေကြိုက်ရင်ကစားမကြိုက်ရင်တော့သွားဟုတ်ပြီလားရှင်းရှင်းလေးပဲနော်ဆိုလို့ချင်တာက465လို့လဲတယ်ဒီကဏ္ဍသူရှင်းတဲ့ကဏ္ဍဖြစ်တယ်ဒါဆိုဒီအောက်ကကဏ္ဍဒီကဏ္ဍဒီနောက်နှစ်ကိုလိုက်ထွက်တယ်ပြီးပြီဒါဆို465လို့လဲတယ်ဒီ9ထိပ်ကဏ္ဍသူရှင်းတဲ့ကဏ္ဍဖြစ်တယ်ဒါဆိုဒီတောင်ကဏ္ဍဒီသူရှင်းနောက်နှစ်ကိုပြန်လိုက်ထွက်တယ်သူကရောလုံသွားပြီဒါဆိုဒီမှာက465လို့လဲပြီဒီကဏ္ဍကသူရှင်းတဲ့ကဏ္ဍဖြစ်နေပြီဖြစ်နေတဲ့အခါမှာဟောသူ့တောင်ကဏ္ဍနှစ်ခွန်ဒီနောက်နှစ်ကိုလိုက်ထွက်ငါလူတို့လိုက်ထွက်အဲ့တော့ဒီပွဲကနေစထိုးဘာဖြစ်လို့လဲကျွန်တော်တို့ဒီနေ့မှာနွားကြောင်းသားအတွေ့တွေလာပြီးခွာကို3ရက်ရိုက်နိုင်သလားရိုက်နိုင်တယ်ပေါ့ဗျာခွာကိုဒါနွားကြောင်းသားတွေးတွေဗျာဘာလို့တုံးဆိုတော့ကျွန်တော်တို့ဘယ်လိုပြောမလဲဗျာတခြားလူတွေတွေးတာကိုလည်းကိုကအထင်သေးလို့ပြောတာမဟုတ်ဘူးเนาะဒါကအခေါ်လွယ်လို့ပြောတာပေါ့เนาะ333တွေ666တွေဇလန်းတွေအများကြီးပဲဗျာဒီဘက်တွေကလေးကကျွန်တော်666တွေဘာညာတာကအများကြီးကိုအဲ့တော့ကျွန်တော်ဒီနားမှာရိုးရှင်းလေးပဲနွားကြောင်းသားတွေတွေးလိုက်မယ်ဒီ3လုံးပေါင်း1ခွာ9ရိုက်ဒီ3လုံးပေါင်း1ခွာ9ရိုက်ဒီ3လုံးပေါင်း1ဆိုရင်ခွန်ထိတ်ထက်ခွာ9ရိုက်မယ်ဆို2နဲ့ခွန်2လို့များခွာ9ဆက်တိုက်ရိုက်လိုက်မယ်ဆိုရင်ခွန်2ကဒီပွဲကနေစထိုးပြောပြတာမွေးမဲ့အတူတူဒါအာမွေးလိုက်တော့လေတဘောပြောပြတာဗောနော်ကဲအဲ့ဒါကဟုတ်ပြီခွာ9ရိုက်မလားတို့မို့နှလုံး9လာမလားနှလုံး9ကတော့ကျင်းတီပေါက်ကစားမယ်ဘလို့ကစားမှာလဲခုနကဟာကိုပဲကြည့်မယ်ဒီ465လို့လဲလိုက်တဲ့အောက်မှာကျွန်တော်နှလုံး9လာတယ်ကဲဒီကောင်
မင်းတူတော့စိတ်နဲ့ချက်လိုက်နော်နှလုံးကိုလာပြီနှလုံးကိုနဲ့ကစားမှလားနော်ဒါဆိုရင်ဒီ465လို့လှည့်လိုက်တဲ့အောက်မှာနှလုံးကိုဒီမှာခွာကိုယူမလားနောက်ကိုယူမလားကြိုက်တာယူနှလုံးကိုနဲ့ကစားဒါဆို465လို့လှည့်လိုက်တဲ့အောက်မှာနှလုံးကိုနဲ့ကစားမယ်ဒါကနှလုံးကိုကိုပြောတာအဲ့ဒီနေရာမှာခင်ဗျားတို့အများကြိုက်တဲ့ပုံစံနဲ့သွားမယ်ဆိုရင်ကဲ6တက်ဇလန်ရိုက်မယ်ဗျာခါ3လုံးပေါင်း6မယ်နော်နောက်ပိတ်3လုံးပေါင်း1မယ်6တက်ဒါကနောက်တွဲရသွားပြီဟုတ်ပြီနော်ဒီမှာတော့ယူစရာလေးအများကြီးပေါ့ဗျာနော်ကဒီမှာလည်းကဲမထူးပါဘူးခါ3လုံးပေါင်း6မယ်ခါ3လုံးပေါင်း6နောက်ပိတ်3လုံးပေါင်း1မယ်6တက်ဇလန်ဒါဆို6တက်ဇလန်သွားကျင်တာကွာခါ3လုံးပေါင်း6မယ်ခါ3လုံးပေါင်း6မယ်ဆို5ခါဒါခါရောက်တယ်5ခါနောက်ပိတ်3လုံးပေါင်း1မယ်နောက်ပိတ်3လုံးပေါင်း1မယ်ဆိုရင်6နော်အဲ့တော့5 6နောက်တွဲအဲ့ဒါကိုမှနှလုံးကိုဖြစ်အောင်တို့ကဲမထူးပါအောင်စီနီယာဗျာထိပ်သီး3လုံးပေါင်း3နော်ကဲထိပ်သီး3လုံးပေါင်းက2 3 2နော်ထိပ်သီး3လုံးပေါင်းက1 3 2 1လို့ဖြစ်မှာ9 2 4တဲ့4 5 6အပြည့်လွှတ်ပေါက်ပြောပြတာနော်4 5 6အပြည့်လွှတ်ပေါက်နှလုံးကိုပါမယ်ဆိုရင်5 6ကို4 5 6နဲ့3 5 6နဲ့ဒီနှစ်ခုပဲဟုတ်ပြီနော်ကျွန်တော်စာရေးမှင်းပြတ်မယ်အဲ့တော့ तू က4 5 6နဲ့ကျွန်တော်တို့နှလုံးကိုဖြစ်ချင်တာကို3 5 6အဲ့မှာနှစ်ကွ3 5 6ပြန်ကြလဲကျွန်တော်အရင်ဘက်ကလည်းရှင်းပြခဲ့ပြီးပြီရပြီဒါကဒီလားအဲ့လိုမယူဘူးငါတို့နောက်တစ်မျိုးယူမယ်နောက်တစ်မျိုးလာတော့မယ်နော်နောက်တစ်မျိုးကနှလုံးကိုကကျွန်တော်ဘယ်လိုယူမှာတော့ဆိုတော့ကဲဒီလိုပဲခြိုက်တော့ဒီနားရွှေ့ကျင်တာဗျမရွှေ့တော့ပါကဲနောက်တစ်မျိုးကဘယ်လိုတော့ဆိုကျွန်တော်ဒီမှာကဲဖြတ်လိုက်ရမလားဖြတ်မနေတော့ဗျနည်းနည်းစီကြောရှည်မယ်တိုးတော့မြန်ပြောမယ်အားလုံးသိကြတဲ့ရှည်ပေါင်း6 9နောက်ပိတ်ပရိငါရှေး6 9နောက်ပိတ်ပရိငါရှေး6 9နောက်ပိတ်ပရိငါပေါ့ဗျာလိုရင်နော်ဒါလိုရင်9ဟုတ်ပြီ9ဇလန်အဲ့ဒီ9ဇလန်မှာကဲကျွန်တော်မြန်သွားလိုက်မယ်13လုံးပေါင်း9 13လုံးပေါင်း3 13လုံးပေါင်း2 9 3 2အဲ့ဒီ9 3 2ဆိုတာဒီ6 5 4ရဲ့နက်ခတ်တွေနားလည်မလားဒီ6ဒီနော်ဒီ6ဒီ6ရဲ့နက်ခတ်ထိပ်သီး3လုံးပေါင်း9လို့ဖြစ်တာဒီ9ဒီ9ရဲ့နက်ခတ်ထိပ်သီး3လုံးပေါင်း3လို့ဖြစ်တာဒီ4ဒီ4ရဲ့နက်ခတ်ထိပ်သီး3လုံးပေါင်း2လို့ဖြစ်တာအဲ့တော့9 3 2လို့ဖြစ်ပြီးတော့9နောက်ပိတ်တွေနဲ့ရှေးပေါင်း6နဲ့ဇလန်းတွေလောက်သွားပြီအဲ့ဒီ9 3 2ဇလန်းတွေကကျွန်တော်တို့ဒီမှာလာခဲ့တဲ့9 3 2အဲ့ဒီ9 3 2မှာ9နက်ခတ်ခါ3လုံး6 3နက်ခတ်ခါ3လုံး5 2နက်ခတ်ခါ3လုံး4ဆိုတဲ့ဇလန်းတွေအဲ့လိုဖြစ်ပြီးတော့မှဗရိတ်ကထိတ်နော်ဗရိတ်ကထိတ်ဆိုတဲ့ဇလန်းတွေ960ဇလန်းဟုတ်ပြီလားဒီပုံစံကကျွန်တော်စပြီးချဲလော့ကတွေကိုစပြီးတော့စိတ်ဝင်စားကြတဲ့ကဗရိတ်ကထိတ်ဆိုတဲ့ဇလန်းထိတ်ခါဆိုတဲ့ဇလန်းဒါတွေကျွန်တော်ပြောဘူးတယ်လေအဲ့ဒီဇလန်းတွေလိုပုံစံတူတွေအဲ့ဒါပြေးလာတာကခင်ဗျားတို့အများသိကြတဲ့9နောက်ပိတ်ဇလန်းခွန်ဇလန်း9ဇလန်းဒီအကုန်လုံးဒီကနေစတယ်ပေါ့ဗျာဒီကနေစတာတော့မဟုတ်ပါဘူးကိုကဒီကနေစပြီးလိုက်ခဲ့တာပေါ့စတာတွေဟိုဘက်ကနေနော်ရပြီဒါဆိုရင်အဲ့လိုပုံစံလောက်လာတဲ့အခါမှာမင်းဘာပြောချင်တော့နှလုံးကိုပြောတော့မယ်လိုရင်းတို့ရှင်မြန်ဆန်သွားတော့မယ်အဲ့ဒါဆိုတော့အဲ့ဒီကနော်ဒီ654ဆိုတဲ့ဇလန်းပေါ့ဗျာဘယ်လိုကဲ465ဝယ်ပြန်သွားလိုက်တယ်မတူတူပဲเนาะအဲ့တော့ဟုတ်ပြီဒီ96686မှာခုနအထောင်932တို့ဒီခုနက654ရဲ့နက်ခတ်ဒါဆိုဒီ654တွေဒီကျွန်တော်ပြောခဲ့တဲ့ဒီကကျွန်တော်တို့အထောင်654ဇလန်းเนาะအဲ့တော့အဲ့ဒီ654လို့ထည့်လိုက်တာနဲ့အဲ့ဒီမှာအထောင်ဒီသူကလည်းအထောင်3လုံးပေါင်း2အဲ့2ဟာဒီ4နက်ခတ်2သူကဒါမျိုးလာခဲ့တာဟုတ်ပြီเนาะဒါဆိုဒီမှာ9ထည့်လိုက်တော့အထောင်3လုံးပေါင်း9အဲ့9ကဒီ6နက်ခတ်9မျက်စိမလဲနဲ့ဒါဆိုဒီမှာ4ထည့်လိုက်တော့အထောင်3လုံးပေါင်း3 3ကဒီ9နက်ခတ်3အဲ့တော့ဒီမှာ465ပြန်တယ်465လို့ပြန်ပြီးတော့ထည့်ပြီးကစားထားတာဆိုလိုချင်တာကဒီ465က4နက်ခတ်2 6နက်ခတ်9 9နက်ခတ်3ဆိုပြီး65လေးကိုထည့်သွားတာအဲ့ဒီ465ကမှဒီမှာကျွန်တော်တို့465လို့ထည့်ပြီးတော့ဒီမှာကျွန်တော်တို့465လို့ပြန်ခင်းပြီးကစားတယ်လို့ယူလို့လည်းရတယ်โอเคနော်အဲ့ဒါမင်း9နဲ့ပါဆိုင်တော့ကဲဆိုင်ပြီးပြမြန်ပြောလိုက်တယ်အဲ့မှာအများကြီးပဲသူများတွေလည်းကစားနေကြတာအဲ့တော့မင်းဘာလုပ်မှာတော့ကျွန်တော်ဒီ9ဒီကဲနောက်နှစ်မှာနောက်တွဲ9ကို63နောက်တွဲအငိမ်ကစားပြီဒီဘက်ကဟာဒီဖယ်လိုက်တော့နော်ကဲဒီ9ကိုကျွန်တော်တို့63နောက်တွဲကစားပြီဒီဘက်နှစ်မှာနောက်ပေါင်း9ကို63နောက်တွဲအငိမ်ကစားပြီစကစားပြီပြီးတော့သူ့ရဲ့တပင်ကျော်မှာကျွန်တော်မှင်တောင်းလိုက်နော်သူ့ရဲ့တပင်ကျော်မှာ63နောက်တွဲကစားလိုက်တာနဲ့သူ့ရဲ့တပင်ကျော်မှာခွာ9ကစားပြီ63ဒီဘက်နှစ်63နောက်တွဲကစားလိုက်တဲ့နဲ့သူ့ရဲ့တပင်ကျော်မှာခွာ9ကစားပြီအမဘူးခွိုက်ဆိုလှည့်နိုင်တယ်ပေါ့ဗျာသို့တော်ဒီမှာ63နောက်တွဲကစားလိုက်တဲ့နဲ့သူ့ရဲ့တပင်ကျော်မှာခွာ9ကစားပြီဟုတ်ပြီနော်အဲ့ဒီခွာ9လို့ကစားပြီးတော့မှ63နောက်တွဲတပင်ကျော်မှာခွာ9သူ့ရဲ့အောက်တပွဲကျော်မှာမှနောက်ပေါင်း9အဲ့နောက်ပေါင်း9ဒီဇောင်းပေါင်းချင်း9လို့ဖြစ်ပြီးတော့နောက်ပေါင်း9
ရပြီနော်63နောက်တွဲကစားပြီဗျာကဲသူ့တပင်ကျော်မှာခွာကိုကစားပြီဗျာသူ့ရဲ့တပင်ကျော်မှာမှနောက်ပေါင်းကိုအဲ့နောက်ပေါင်းကိုစီဇောင်းပေါင်းချင်း6လို့ဖြစ်ပြီးနောက်ပေါင်း6ကစားတယ်ရပြီနော်โอเคဗျာဒါဆိုရင်63နောက်တွဲကစားပြီဗျာကဲသူ့ရဲ့တပင်ကျော်မှာခွာကိုကစားပြီဗျာသူ့ရဲ့တပင်ကျော်ကိုထပ်ပြီးနောက်ပေါင်းကိုဒါဆိုဇောင်းပေါင်းချင်း6လို့ဖြစ်ပြီးကစားမယ်8နောက်ပိတ်ဟုတ်ပြီနော်ဇောင်းပေါင်းချင်း6လို့ဖြစ်ပြီးတော့နောက်ပေါင်း9ကိုကစားရင်8နောက်ပိတ်1ခါ1 8နောက်တွဲ8စီးတီးပေါ့ဟာအဲ့ဒါဆိုကမင်းကလည်းအဲ့လိုတွေးလို့ရတယ်အများကြီးကွာဒီမှာကမင်းဇောင်းပေါင်းချင်း6မလို့ခါသုံးလုံးပေါင်းချင်း3ညကွာခါသုံးလုံးပေါင်းချင်းမင်းက3ညကွာခါသုံးလုံးပေါင်းချင်း3ညယူမယ်ဆိုရင်6ခါပြတ်မှာအဲ့ဒါကိုကျွန်တော်မယူ8ကိုယူချင်တာမင်းကပြတ်နော်1 8ဘာဖြစ်လို့မင်းက8ကိုယူချင်တာလဲဆိုတော့အဲ့ဒီကဇောင်းပေါင်းချင်း6လို့ဖြစ်တဲ့1ပိတ်ဒီမှာဇောင်းပေါင်းချင်း6လို့ဖြစ်တဲ့6ပိတ်ဒီမှာဇောင်းပေါင်းချင်း6လို့ဖြစ်တဲ့8ပိတ်တို့ဒီ198ဇလန်းကရှိတယ်ဘလို့198ဇလန်းရှိတယ်လဲဆိုတော့သူ့အခြေခံပြောရင်6လေးကဲထားဗျာဒီမှာရှိတဲ့198က198ဆိုတဲ့ထိပ်စီး3လုံးကဒီမှာရှိတယ်အဲ့ဒီ198ဟာဒီက1က1 9က9 8က8လို့လှမ်းရလိုက်တဲ့198အဲ့ဒီ198ဆိုတဲ့ထိပ်စီး3လုံးမှာကမှခုနကနောက်ပိတ်ဒီ6 5 4လို့ကစားထားတာအဲ့ဒီကစားထားတဲ့ဒီ6 5 4ကိုမှဒီမှာ6 5 4တွေပို့ပြီးတော့မှခုနကပြောတဲ့ဒီဇလန်းเนาะ9နဲ့8ပေါင်း6တွေဖြစ်ပြီးတော့မှအဲ့ဒီ6 5 4နောက်ပိတ်3လုံးရဲ့ထိပ်စီးတွေเนาะဒီနောက်ပိတ်ရဲ့ရှေ့ရထိပ်စီး198တို့ဒီကလာတဲ့198သူ့အမျိုးတွေဖယ်လိုက်တော့မှအဲ့198ကိုကျွန်တော်တို့က1ပိတ်နဲ့နောက်ကိုเนาะ9ပိတ်နဲ့နောက်ကို10ပိတ်နဲ့နောက်ကိုဆိုပြီးကစားကြတာအဲ့လိုကစားဖို့ရအတွက်ကလည်း1ပိတ်နဲ့နောက်ကိုဖြစ်ဖို့ရအတွက်ဇောင်းပေါင်းချင်း9နဲ့လည်းကိုက်ရမယ်6 3တွဲတွေခွာ9တွေနဲ့လည်းကိုက်ပြီးတော့မှကစားမယ်ဒါဆိုရင်เนาะအဲ့ဒါဒီ1ဒီ1ကိုအဲ့9ကလည်း9ပိတ်နဲ့နောက်ပေါင်း9ကိုကစားဖို့ရအတွက်ခုနပြောလို့6 3တွဲနဲ့ကိုက်ရမယ်ခွာ9နဲ့သူ့အောက်မှာလာပြီးဇောင်းပေါင်းချင်း9နဲ့ကိုက်ညီပြီးတော့မှ9ပိတ်နဲ့နောက်ပေါင်း9ကစားတယ်အဲ့1ပြီးတော့9ဒါဆို8အဲ့8ကို10ပိတ်နဲ့နောက်ပေါင်း9ကိုကစားဖို့ရအတွက်အခုတစ်ခါဝင်လာလို့တစ်ခါဝင်လာတော့ဟုတ်ပြီ10ပိတ်နဲ့နောက်ပေါင်း9ကိုကစားဖို့ရအတွက်ခုန6 3နောက်တွဲတပင်းကျော်ခွာ9သူ့အောက်မှာကွက်တိเนาะကွက်တိတစ်ခါဝင်တော့10နောက်ပိတ်နဲ့နောက်ပေါင်း9တစ်ခါ10ပိတ်เนาะဒီမှာမြန်ပြတ်အဲ့တစ်ခါ10ပိတ်ဆိုတော့ကဲ CD ဆွဲလိုက်ပေါ့မဆွဲဘူးကွာမင်းစီနီယာကွာဟဲ့ကောင်ကမင်း4 8တက်ကွာ3 3ည9ကွာဟဲ့2 8တက်4 3 2စီနီယာကိုရတယ်လေเนาะ4 3 2စီနီယာဆိုရင်ကျွန်တော်တို့ဒီမှာဟိုရင်းပေါ့နှစ်တစ်ရှစ်ပေါ့ဗျာနော်နှစ်တစ်ရှစ်ကဲအဲ့ကျွန်တော်ရေးပြလိုက်အဲ့တော့ကျွန်တော်မိတ်ဆွေမွေးကနန်းကခုနကနှစ်ခွန်တိုးသွားပြီနော်နှစ်ခွန်တိုးသွားတော့မွေးကနန်းဒီမွေးရောဒီမှာတင်ကားလေးနော်ကဲနှစ်ခွန်ချစ်လုံးကဲဘသူတွေပေါက်တော့ခင်ဗျားတို့ကျုပ်ကြမွေးကနန်းနေတောင်းလိုက်တာကျုပ်ပေးထားတယ်ဘသူပေါက်တော့ကဲမထိုးလိုက်ရဘူးလွဲသွားတယ်ဘာညာထိုးလိုက်တယ်လွဲသွားတယ်ဒီလိုလာကြမှာမို့လားကျုပ်သိတယ်နော်ကဲနှစ်ခွန်ဒီနာရေးလိုက်နော်နှစ်ခွန်ပေါ့နော်နှစ်ခွန်ကဲလူကဒီလိုဖြစ်မိသွားဒီဘက်နေစထိုးနော်နှစ်ခွန်နဲ့ဟုတ်ပြီနော်အခုကအဲ့ဒါဗျာပူကဲ9ချိန်ရောက်ပြီဩ9ချိန်မှာခွန်နှစ်ခွန်မွေးနော်နှစ်ခွန်ဒီရရှိမွေးခြင်းလဲမွေးခြင်းလဲသဘောအခုတင်လိုက်တာက18နောက်တွဲတစ်ခါ10ပိတ်နော်တစ်ခါ10ပိတ်ဟာဒီကအိုက်လိုက်နှစ်တစ်10ဆက်ွက်မရေးတော့ဘူးနော်နှစ်တစ်10တခါ4 3 6 6တစ်6ရေးလိုက်6တစ်10တော့ဟုတ်ပြီလားရှေ့စီးဒီနော်တစ်ခါ10ပိတ်ရှေ့စီးဒီရေးမပြတော့ဘူးနော်ကဲဒီလိုလေးတွေပဲကျွန်တော်သွားတော့မယ်ဟုတ်ပြီလားဒါလည်းနားလေဒီကောင်ပုံနားလေလို့ပါလေနော်ဒီကောင်ပုံနားလေလွယ်တယ်ကျွန်တော်မမောတော့ဘူးပေါ့ဗျာကလင်နာကြီးအစားဆုံးမကစားတော့ဘူးပေါ့ဒါလည်းဟိုအစားဆုံးညိတယ်နော်ဘာလို့ဒီမှာဒီကျွန်တော်စကစားကြတဲ့ဘရိတ်ကထိတ်ဆွဲဇလန်းနေသည်ဟိုကနေလာတဲ့ဇလန်းနေပဲနော်အဲ့တော့ဒီနားကနေကြားဖြတ်ပြီးတော့ပြမယ်ဒီလိုပဲအများကစားလို့ကစားလိုက်မယ်ကျွန်တော်တို့အားလုံးလည်းဒါဆိုနားလေလွယ်တယ်ကျွန်တော်လည်းအမောတတ်တာတယ်ကဲအားလုံးပဲညံကုန်ထွေးချက်ပေါ်ကြပါစေလောလောဆယ်မှာနှစ်တစ်ရှစ်အကွက်ရွှေ့သားကြီးလည်းရှိတယ်နော်ပေါ်မှာပေါ်6တစ်ရှစ်ပေါ်မှာပေါ်အကွက်ရွှေ့ရှိတာတွေအများကြီးပဲပေါ်မှာပေါ်အဲ့တော့နောက်ပေါင်း9ကိုဒီဘက်မှာဦးစားပေးပြီးကစားခုနပါတယ်56 456 456လေးရယ်356လေးဟောထည့်လိုက်နော်အဲ့ဒါ456အဲ့456ကျအရန်ကောင်းနေကြတယ်ခုထိမထွက်သေးဘူးနော်က
ကတိုင်းနာ356ရေးလိုက်356ကျွန်တော်အရန်အိုက်လာလို့ဒါကဒီပွဲအတွက်နှလုံးပေါင်း9ပေါ့ဗျာနှလုံးပေါင်း9ပါမဒီလိုရေးလိုက်မယ်နော်ပေါင်းခြင်း9ပါမပေါင်းခြင်း9ပါတာနှစ်သက်တယ်ပေါ့ဗျာဒါပါပဲအဲ့မှာကြံတဲ့ဘာညာတာတကရှိသေးတယ်မပြောတော့ဘူးနော်အဲ့9ကဒီဘက်မှာ9ဘာညာရှိတယ်တော်ပြီမပြောတော့ဒီလောက်ဆိုစင်ပြေပြီအိုင်လုံးတော့ပူလုံးတော့ကဲဒီလိုလေးပဲတင်လိုက်တော့မယ်နော်အဲ့တော့အားလုံးပဲညံကုန်တို့ရေချက်ပေါ်ကြပါစေကျွန်တော် member ဝင်များလေးအဲ့ဒီ member ကအတုတွေစစ်တွေဆိုလာပြန်ပြီကျွန်တော်ဒီဘက်မှာတင်တယ်ဒီဘက်စပြီးတော့ဖြည့်ရှင်းရတာမောတယ်ကျွန်တော်ဒီတစ်ပတ်ကိုကိုကရှာလိုက်တဲ့အခါမှာကဏ္ဍကြီးအများကြီးပဲရတယ်ဟာမင်းဘာဖြစ်လို့ဒီလောက်များတာလို့ကျွန်တော်ကကလင်နာအစားဆုံးကြည့်တယ်လူအစားဆုံးရှာတာလေခွင်အကုန်လုံးဘောင်းဆောင်လေနော်ဒီကက်ရက်ကနေပြီးတော့တပြင်းလုံးဒီကျွန်တော်အကုန်လုံးကြည့်တာအကုန်လုံးကြည့်တော့ဒါတော့ခါတော့ကဒီလောက်ကနေဖြတ်ထားတာဒီဘက်ကိုကျွန်တော်တို့ဒါပြည့်စုံမရှာနိုင်ဘူးဒီလောက်ကနေခါတော့လောက်ကနေစဉ်းစားလိုက်တဲ့ကဏ္ဍနေသည်အများကြီးပဲခုနပြောလို့ထွက်လာတော့မှစုံမက်ကိုရွေးတာစုံမက်ကိုရွေးတော့အထိုင်နေလူရင်ကျွန်တော်လည်းအုံနောက်စားတယ်နော်အထိုင်နေဘယ်လောက်ထိလူလဲမလူလဲခုနစားပြကြည့်လိုက်တော့နော်အများကြီးပဲလေးခါနဲ့ထိုးကွက်တစ်ပိတ်နဲ့ထိုးကွက်ဆိုတော့ကျွန်တော်အဲ့မှာ9လေးတစ်ကိုမတင်ကားလို့ဆွဲထုတ်ပြီးတော့ဖရီတင်ပေးလိုက်တာဖရီတင်ပေးတဲ့ထက်မှာ9လေးတစ်ပဲဖြစ်သွားတယ်တကယ်တမ်း9ထိပ်နဲ့ထိုးကွက်တွေခုနပြောလို့ပေါ့နော်ပါတယ်နော်ပါပြီးတော့ကိုကလည်းအဲ့လောက်ကြီးကြမလုံနိုင်တော့ဘူးဒီဗျာနော်အဲ့လောက်ကြီးမလုံနိုင်ဒီမှာလေအဲ့မှာကျွန်တော်ဒီမှာ9ထိပ်နဲ့ထိုးကွက်တွေမှာပါတယ်ကျွန်တော်အဲ့လောက်ကြီးမလုံနိုင်ကျွန်တော်ကိုအဲ့ member ဝင်တဲ့ညီကိုတယောက်ကအဲ့ဒီအထိုင်ကြီးရွေးတဲ့ဟာတွေသူကအများအားတောင်းတယ်ဆိုတာကအများလို့ကျွန်တော်ကမပေးတာဟောရတယ်များပေါ့နော်ပေးပါဆိုလို့ကျွန်တော်ကဒီနောက်မှာဒီရွေးတဲ့ဟာတွေဒီမှာခွန်ပိတ်တဲ့ဟာတွေအများကြီးစီတန်းတယ်အဲ့တော့ကျွန်တော်မရွေးလိုက်ဘူးရတယ်ကိုတဲ့ဒီ member ကဏ္ဍလေးတွေပဲရွေးထိုးမယ်ဆိုတော့ပြပါဦးမယ်ဗျာကျွန်တော်အဲ့လိုမျိုးဒီမှာအဓိက member ဒီမှာပုံရိုက်ကျွန်တော်ပို့ရနော်ရတယ်တဲ့အဓိက member တွေကကဏ္ဍကြီးအထိုင်ကြီးကအဓိကပဲတဲ့နော်သူရွေးထိုးမယ်သူကဒီမှာအထိုင်လေးတွေပေါ့နော်ဟိုဘာလို့အထိုင်ရွေးထားတဲ့ပုံလေးတွေပို့ပေးပါဦးတဲ့သူကဒီအထိုင်ရွေးတယ်သူကလိုချင်တာသူကညံကုန်ထိုးချင်လို့အဲ့ဒါသူ့ကိုကျွန်တော်ပို့ပေးလိုက်တယ်ကျန်တာတွေကျွန်တော်ဘယ်သူမှမပို့ဘူးနော်ဒီထက်မှာပါပြီးသားပဲဒါဒီမှာခုနပြောဒီမှာဆိုဒီမှာဖြဲကြည့်ဒီမှာအဲ့9လေးတစ်ပေါ့နော်9လေးတစ်တက်ထိုင်ပြီနော်အဲ့ကြတော့ဘာပဲပြောမွေးနန်းလို့ပြောတဲ့သူတွေအတွက်ကျွန်တော်တို့ဒီအကွက်ရွှေဆိုင်တွေဒါထူးပြကြမလို့ပေါ့ဗျာကျွန်တော်ရေးပေးခဲ့တဲ့မွေးကနန်းကတော့ထွက်သွားပြီဒါလေးကို second shot ရယူထားလို့နော်ဒီမှာဒါလေးကို second shot ရယူထားပြီးအလင်းသင်တယ်လို့ထည့်ထိုးဟုတ်ပြီလားနော်ဒီမှာမွေးနန်းလေးတွေဒါတွေကအချိန်ခါမရွေးထွက်ကြလာနိုင်တဲ့အရာတွေကျွန်တော်ကလည်းပွဲစဉ်တိုင်းမှာအထိုင်လေးတွေပြောင်းပြီးကစားနေတာမှတ်ထားနော်ဒီမှာမြင်ရမှာပါနော်အဲ့ဒါ second shot ရယူထားတယ်နော်အားလုံးပဲညကိုထွေးချက်ပေါက်ကြပါပြီဗျာနော်